တကြံကာလတို့မှာအရေးရောင်းချတာတွေကိုလည်းသက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့ကန့်သတ်ဖို့လိုနေပြီလို့နိုင်ကွန်ညီမှုတင်ဥက္ကဋ္ဌဦးကျော်သူကပြောပါတယ်ဒေါ်သူသူအောင်ရဲ့သတင်းပေးပို့ချက်မှာရှုစားနိုင်ပါတယ်ခင်ဗျာတကြံကာလအတွင်းမှာအရက်ပြာတောက်တုံးမှုတွေကြောင့်မလိုလားတဲ့ပြဿနာတွေမဖြစ်ပေါ်စေဖို့တာဝန်ရှိသူတွေအနေနဲ့ကြက်ကြက်မတ်မတ်ဆောင်ရွက်ဖို့လိုနေတာဖြစ်တယ်လို့နိုင်ကွန်ညီမှုအတင်ဥက္ကဋ္ဌဦးကျော်သူက DPP ကမေးမြန်းခြင်းအခုလိုပြောကြားခဲ့တာပါအရက်သေးစားတောက်စားခြင်းမဟုတ်လားဒီမှုရစီသုံးဆွဲခြင်းဒါတွေမလုပ်ဖို့ဒါကျွန်တော်မြစ်တရက်ခန့်နဲ့ဘာလို့ဒီရရရဟိုနိုင်တော်အစိုးရအနေနဲ့လည်းဒီမူရရက်သေးစာရောင်းချခြင်းကိုလည်းကန့်တတ်ဖို့လိုပြီးဘာကြောင့်ဒီမှာယူကြာထိုင်းမှာဆိုရင်မဟုတ်လားရဲမတော်ရတဲ့နေရာမျိုးဒါမျိုးတိတ်တတ်မှတ်ထားတယ်ဒါမှလည်းဒီရင်ကျေးမှုမြမယူရတကြံအချိန်ခါလာအင်မတန်မင်္ဂလာရှိစွာနဲ့ကျွန်တော်ဖြတ်တန်းနိုင်မှာဖြစ်တယ်မူရတော့စားတာကိုယ့်ဘာကိုကိုအိမ်မှာကိုတောက်တာအကြောင်းမဟုတ်အပြင်ထွက်ပြီးတော့တောက်အပြင်မှာပြဿနာတွေဖြစ်ရံဖြစ်ရိုက်နှက်ပြီးတော့မလူလားအပ်တဲ့ပြဿနာတွေဖြစ်ပေါ်စေတယ်အဲ့တော့ဒီရဲသေးစားတောက်သုံးခြင်းတို့ဒီမူရစီဝါသုံးဆွဲခြင်းတို့ဒါအစိုးရအနေနဲ့လည်းကြကြမမလှုပ်ဆောင်ပြီးမှလည်းဒါကျွန်တော်တို့အားလုံးကအဆင်ပြေမှာကျွန်တော်တို့ရောရနေပြီးတော့ရဲမတော့အောင်သွားပြောလဲဘယ်သူမှကြည့်ဆိုင်မှာမဟုတ်ဘူးအစိုးရဒါဥပဒေတရားအနေနဲ့ချမှတ်ဖို့အရေးကြီးတယ်တက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့လည်းအရက်ပီယာတွေကိုလွတ်လပ်စွာရောင်းချနေတာတွေကိုပြန်လည်သုံးသပ်ဖို့လိုနေပြီလို့ထပ်လောင်းပြောကြားခဲ့ပါတယ်နိုင်ငံတော်အစိုးရအနေနဲ့လည်းအရက်ချက်စက်ယုံတွေကိုဖွင့်ပွင့်ပေးထားတာအရက်ကိုလွတ်လပ်စွာရောင်းချခွင့်ပေးထားတာတွေကတော့ဒါပြန်လည်ပြင်ဆင်သုံးသပ်ဖို့လိုပြီးဒါအင်မတန်အရေးကြီးတဲ့အရက်ကြောင့်မူရစ်ကြောင့်တိုင်းပြည်လူမျိုးပျောက်သွားနိုင်တဲ့အနေအထားမျိုးရှိလို့ဒါကျွန်တော်ဒီဟာကိုကျွန်တော်စေနာနဲ့တတိပေးတာပါပြည်ခဲ့တဲ့တကြံကာလအတွင်းကရန်ကုန်မှာမူရစ်တောက်ဆောင်မှုတွေကြောင့်ခက်ရံဖြစ်ပွားမှုတွေရှိခဲ့ပြီးနိုင်ကူညီမှုအတင်းကအရေးပေါ်လူနာအနည်းဆုံး10ဦးကိုစေယုံတို့ပို့ဆောင်ပေးခဲ့ရပါတယ်ရှင်။ကျွန်မတူတူအောင်ကသတင်းပေးပို့ထားတာပါ။